မင်္ဂလာပါများ TVN အတိုင်းပြည်ရင်းသတင်းတစ်ပတ်ကိုတင်ဆက်ပေးကြပါမယ်။ရွှေသန့်စင်လုပ်ငန်းအတွက်တင်ပြထားသောအင်္ဂလန်ကင်မနီမြန်မာနိုင်ငံကိုလာရောက်ရန်မဖြစ်နိုင်သေးဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။အင်္ဂလန်ကကင်မနီတို့ကမြန်မာနိုင်ငံမှာစက်ရုံတည်ပြီးရွှေသန့်စင်တဲ့လုပ်ငန်းကိုလာလုပ်ဖို့တင်ပြခဲ့ပေမဲ့လက်ရှိနိုင်ငံရေးအခြေအနေတွေကြောင့်လာဖြစ်မှာမထင်သေးဘူးလို့သိရပါတယ်။သူတို့ကမြန်မာနိုင်ငံကရွှေကိုကမ္ဘာအဆင့်မီရောင်းဝယ်ဖောက်ကားနိုင်ဖို့အမေရိကန်ဒေါ်လာ24သန်းရင်းနှီးမှတည်ပြီးရွှေသန့်စင်လုပ်ငန်းကိုလုပ်ဖို့စီစဉ်ခဲ့တာပါ။ဒါမှလည်းတော်တော်များမြန်မာနိုင်ငံအနေနဲ့ဘဏ်လုပ်ငန်းတွေပေါ်ယုံကြည်နိုင်ဖို့မလွယ်ကူနိုင်သေးတဲ့အနေအထားရှိနေသေးတဲ့အပြင်နိုင်ငံရေးကလည်းမတည်ငြိမ်သေးတာကြောင့်လာပြီးရင်းနှီးမြှုပ်နှံမှုဆိုတာမဖြစ်နိုင်သေးပါဘူး။အွန်လိုင်းဒေတာကြီးရှင်လုံငန်းရှင်များအသိအနေနဲ့တော့ကမ္ဘာအဆင့်မီရွှေသန့်စင်တဲ့လုပ်ငန်းလုပ်သူတွေကိုကြိုဆိုကြပါရစေ။ဘာဖြစ်လို့လဲဆိုရင်မြန်မာနိုင်ငံမှာရှိရရွှေသန့်စင်တဲ့လုပ်ငန်းတွေအနေနဲ့ကမ္ဘာအဆင့်မီအရေးသွေးရအောင်ဓာတုဆေးကင်းစင်အောင်မတန့်စင်နိုင်တာကြောင့်ရွှေထက်လက်ဝတ်ရတနာကိုဝစ်ဆင်ထားပြီး၅နှစ်လောက်ကြာတဲ့အခါအသားရာရနာတွေရွှေအရောင်မဲသွားတာတွေလည်းဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးရှင်လုံငန်းရှင်များအသင်းဥက္ကဋ္ဌဦးမျိုးမြေကပြောပါတယ်။သူအင်္ဂလန်ကကုမ္ပဏီတခုအပေါ်ကိုဈေးကွက်ထဲမှာအင်္ဂလန်လန်ဒန်ဈေးကွက်ထဲမှာသူဟိုစော့ဆေးအရောင်ဝင်လုပ်တဲ့ကုမ္ပဏီကသူတို့ပေါက်တဲ့တစိမ့်နဲ့ပေါ့ကတိနေဒီမှာလာပြီးတော့တန့်စင်တဲ့ခုလုပ်မယ်။တန့်စင်တဲ့လုပ်ငန်း၊ရွှေတန့်စင်တဲ့လုပ်ငန်းလုပ်မယ်။ဒေါ်လာ24လောက်ခုခံပြီးတော့အဲဒီခါမှာတို့အခုလက်ရှိပြည်တွင်းမှာထောက်လုပ်နေတဲ့ရွှေက99တော့ရတယ်။ဒါပေမဲ့အထက်မှာပါတဲ့ Saranite တွေ, Nitric Acid တွေအဲလိုဓာတုဗိဓာပစ္စည်းတွေပြောင်းအောင်ဆင်းအောင်မလုပ်နိုင်ဘူး။မလုပ်နိုင်တဲ့အတွက်9နှစ်လောက်ကြာလို့ရှိရင်အသားတွေရတယ်။နောက်ရွှေကလည်းမဲသွားတယ်။အင်္ဂလန်ဟာတော့ကိုတော့သူကဓာတုဗိဓာပစ္စည်းကင်းစင်အောင်တန့်စင်နိုင်တဲ့အတွက်သူကအဲ့ရခက်တဲ့ရွှေကတော့သူကဟိုအယောင်းဝယ်ဒီကဘာတော့အယောင်းဝယ်လုပ်တယ်ပေါ့နောက်တစ်ခါအဲ့မှာကီလိုပြားထုတ်မယ်ပေါ့ကီလိုပြားထုတ်ပြီးတော့သူကဒီမှာဘာမှအထားမယ်တန့်စင်နဲ့လုပ်မယ်တစိရိုက်မယ်တစိရိုက်မယ်ဆိုတော့နိုင်ငံခြားဟိုတစိရိုက်မယ်ပေါ့နော်ဘာကလီဆိုတဲ့တစိကိုရိုက်မယ်နောက်တစ်ခုကသူကအဲ့ဒီမှာကီလိုပြားလုပ်မယ်အခုလောလောဆယ်အခုရှိမှာကီလိုပြားမရှိဘူးလေကဘာလို့အရောင်းဝယ်ရကီလိုပြားနဲ့သွားတာ ው ကီလို3ကီလိုအဲ့လို try out စားနေနဲ့သွားတာပေါ့ကိုဘက်ကလည်းပြောရရင်နိုင်ငံကြီးကပြောရရင်ဒေါ်လာစင်လာပြီးတော့စောစောကသူတို့ကဟိုလာတင်ထားတာစားလာတင်ထားတာအခုလောလောဆယ်ခွင့်ပြုတဲ့ဆိုရင်တော့မလာရဲသေးဘူးဒီကအခြေအနေကိုစောင့်ကြည့်ရအောင်အင်္ဂလန်ကကမ္ပဏီအားမြန်မာနိုင်ငံမှာသာရွှေသန့်စင်လုပ်ငန်းကိုလုပ်မယ်ဆိုရင်တန့်စင်ပြီးရွှေကိုအစိုးရဘဏ်မှာအပ်ထားပြီးတော့ဘဏ်ကလက်မှတ်နဲ့ပြန်ရောင်းချခွင့်ရဖို့ရည်ရွယ်တာပါ။လက်ရှိမှာပုလိကဘဏ်အချို့ကမြန်မာလုပ်ငန်းရှင်အချို့အပ်ထားတဲ့စံချိန်မီ 99.99% 24ကားရှိတဲ့ရွှေတွေအတွက် safe giving receipt SKR စာရွက်စာနဲ့အထောက်အထားကိုပြန်ပေးပါရစေ။ရောင်းတိုင်းဒေတာကြီးရှင်လုပ်ငန်းရှင်များတင်းကလည်းဒေတာရင်းလုပ်ငန်းရှင်တွေအတွက် SKR နဲ့အရောင်းဝယ်လုပ်နိုင်ဖို့သက်ဆိုင်ရာကိုတင်ပြဖူးသေးတယ်လို့သိရှိရပါပါခင်ဗျာ။